အဲ့လိုအဲ့လိုရတော့ခံစားကျွန်တော်ကတော့ကျွန်တော်ကျွန်တော်ခံယူထားတာပေါ့ဖေးဖေးကြောင့်ပဲကိုဒီတီဟောင်းလိုဖြစ်လာပရိသတ်ကကိုတီဟောင်းလိုခွဲထက်မြင်တယ်ဖေးဖေးကြောင့်ပဲဆိုပြီးတော့ကိုကအဲ့လိုခံစားဒီအလုပ်ရှင်တွေကလည်းတီဟောင်းနဲ့အဲ့လိုလာပြောရှင်တဲ့ဘာသာဆိုလဲကျွန်တော်နဲ့အဲ့လိုဈေးစကားဘာသာပြောဆိုဖေးဖေးမျိုးပဲအဲ့လိုတိုင်းရိုက်ဖုန်းပေးလိုက်တာသူချင်းချင်းပြောကြပါပြောကြပြီးရရိုက်ပေါ့ဟုတ်ကဲ့ဖေးနဲ့မေးပဲပတ်ဆိုင်လုံးဝမကင်ဘူးပတ်ဆိုင်လုံးဝမကင်ဘူးဖေးဖေးနဲ့မေးစီမှာပဲဟုတ်လိုချင်တာလေးရှိရင်အခု shopping ပိုင်းထွက်လို့ရှိရင်မမေကဒါဟွာလေးကြိုက်တာဒီဟာလေးကြိုက်တယ်နောက်ကြိုက်ရင်မမေဒီ online ပေါ်နေဒါလေးလိုချင်တဲ့ဘာညာဆိုမမေတို့က live ဝယ်ပေးရခင်ဗျာဟုတ်ကဲ့မမဘိုင်းပေါ့နော်ကိုပြောသလိုအခုကျွန်တော်ဒီအဝတ်အစားတစ်ခုဝတ်တော့မယ်ဆိုကျွန်တော်တို့ဒီလူငယ်ချင်းချင်းကြောက်မိုက်မိုက်မယ်အခုမှဒီပွဲတစ်ခုဘာညာသွားမယ်ဆိုရင်လူကြီးရေရှေ့လူကြီးရေနဲ့ဆိုရင်တော့ဒီပုံစံကကိုယ်ကနိုင်ချင်တာအခါကျရင်ဖေးနဲ့မေကဒီလိုလေးတွဲပြီးဒါလေးလှလာပါတော့ဆိုအခါကျကြည့်လိုက်လို့ရှင်အော်မိုက်တယ်မိုက်တယ်ဆိုတော့အဲ့ပုံစံအတိုင်းလေးပဲပေါ့ဖေနဲ့မေးစီစဉ်ပေးရပါပဲเนาะမရှိဘူးခင်ဗျာဘယ်လိုပြောမလဲအကုန်လုံးအေးဆေးပါပဲဟိုဒီလိုမျိုးဖေဖေနဲ့မေမေကအဲ့လို live အကုန်လုံး live လုပ်ပေးနေဆိုတော့တစ်ခါကျရင်လည်းဖေနဲ့မေမေကအလိုလိုက်ထားတာတွေအများကြီးပဲပုံမှန်လင်းလင်းပြောဖြစ်တယ်မေမေနဲ့ဆိုလည်းဒီတငယ်ချင်းလိုပဲမေမေဆိုလည်းပြောလို့ရှိရင်တစ်ခုဆိုပွင့်လင်းပြောမေမေကတားရဲ့တငယ်ချင်းဆိုလည်းဟုတ်တယ်ဟိုဘယ်လိုပြောရမလဲအမဆိုလည်းဟုတ်တယ်ဆိုတော့အဲ့လိုမေမေကိုအကုန်ပုံမှန်လင်းလင်းပြောပြတယ်အကုန်နားလည်ပေးရနော်တချို့နားလည်ပေးနေပါလဲအခါကျရင်မင်းမင်းကဆုံးမပြအဲ့လိုပါပဲဟုတ်ကျွန်တော်လည်းဘယ်လိုပြောမလဲတစ်ခါလေးကြားလို့ရှိရင်ကိုယ်ပိုင်အဲ့လိုပေါ့ management ဘာညာလိုချင်တယ်အဲဒါမဲ့ကုမိဘစကားပဲနားထောင်လိုက်တယ်ဘယ်မိဘကတော့ကိုယ်သားသမီးမကောင်းဖို့တော့မလုပ်ဘူးလေကိုယ်သားသမီးအတွက်ပဲပြောရပြန်ဥမာကျွန်တော်တို့ရှိရဒီကျွန်တော်တငယ်ချင်းဆိုအရန်ဆိုးတယ်ဆိုတော့သူတို့ဘယ်လဲခီးထွက်တာလားမသိဘူးအဲ့မှာမမေကိုပူဇာဘူးတယ်ပူဇာဘူးတော့မမေကမသွားနဲ့ပေါ့မသွားနဲ့ဆိုတော့အဲ့တော့စိတ်ဆိုးစိတ်ကောက်ဖြစ်တယ်နောက်တော့ဟိုမှာသူတို့တခုတည်င်းကြရတယ်သူတို့ဘာလဲမသိဘူးဖြစ်တာအဲ့အဲ့ခါကျမှအော်ကိုဖေဖေနဲ့မေမေပြောတာမှန်ပါလားဘာလားဆိုတော့ကိုပိုင် management ကလည်းဘယ်လိုပြောမလဲဒီလှုပ်တဲ့အချိန်ဆိုလှုပ်ဒါမဲ့ဒီလိုလေးလှုပ်ချင်တယ်ဆိုရင်ကိုဖေဖေနဲ့မေမေကိုတိုင်မြင်ကြည့်လိုက်တိုင်မြင်ကြည့်လိုက်ဒါလေးကောင်းလားဘာလဲအကြံဉာဏ်ယူရတဲ့သဘောပေါ့အခါကျရင်ဟိုကကောင်းတယ်ဘာညာဆိုလဲအဲ့လိုလက်ခံလိုက်ပေါ့ဟုတ်ကဲ့โอเคကျွန်တော်ဒီနေ့ဒီချိန်ထိချစ်ခင်အားပေးတဲ့ပရိသတ်အားလုံးအရန်ချစ်ပါတယ်လို့ပရိသတ်အားပေးရကြုံနဲ့အောင်လဲကျွန်တော်ဆက်ပြီးစူးစမ်းတော့ပါပဲအားလုံးချစ်ပါတယ်